မင်္ဂလာပါ AR Times Sport Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်တီယန်ချာဝမ်ချန်ပီယံရှစ်မှာ MMA ပွဲစဉ်6ပွဲကစားထားပြီးတော့3ပွဲနိုင်ထားပြီး2ပွဲရှုံးပြီးတော့2ပွဲပြတ်မှတ်တမ်းရှိတာပါတယ်နောက်ဆုံး2ပွဲရှုံးနိုင်ထားခဲ့တာကြောင့်ဝမ်ချန်ပီယံရှစ်ကနေပွဲတက်ပေးမှုနည်းနေတဲ့တီယန်ချာကမကြသေးခင်ကပဲသူ့ရဲ့ထိုးပွဲတွေပြင်လာတော့မယ်လို့ပြောကြားသွားခဲ့ပါတယ်ဒါကြောင့်မလို့တီယန်ချာကိုဝမ်ချန်ပီယံရှစ်စင်မြင့်ထက်မှထိုးတတ်တာကိုအားလုံးမြင်တွေ့ကြရတော့မယ်လို့ယူဆနေရပါတယ်ဒါပေမဲ့တီယန်ထန်းနဲ့ဝမ်ချန်ပီယံရှစ်ကတော့လမ်းခွဲလိုက်ကြပါပြီ။ဒီခုချိန်မှာတော့သူဟာ LFA လို့ခေါ်တဲ့ Legacy Fighting Alliance မှာပွဲထိုးတော့မှာဖြစ်ပါတယ်။ LFA ဆိုတာကတော့အမေရိကန်နိုင်ငံတက္ကသိုလ်ပြည်နယ်အခြေစိုက်ဖြစ်တဲ့ Martial Arts အဖွဲ့အစည်းတစ်ခုဖြစ်ပါတယ်။တီယန်ထန်းဟာထိုးအဖွဲ့အစည်းမှာလာမယ့် April 14ရက်နေ့မှာပြုလုပ်သွားမယ့် LFA 156ဆိုတဲ့ပွဲစဉ်မှာပါဝင်ထိုးသက်သွားမှာဖြစ်ပါတယ်။ထိုးပွဲစဉ်မှာတီယန်ထန်းကတော့ Bandar Weight Dan ကိုထိုးသက်သွားမှာဖြစ်ပြီးသူ့ရဲ့ပြိုင်ဘက်ကတော့ကျောဆာနေတယ်လို့သိရပါတယ်။ဒါကြောင့်ဒီပွဲစဉ်မှာတီယန်ထန်းအနေနဲ့ဘယ်လောက်ထိလုံးပြနိုင်မလဲဆိုတာစိတ်ဝင်စားဖို့ကောင်းနေပါတယ်။တီယန်ထန်းကစားမယ့် LFA ဆိုတဲ့အဖွဲ့အစည်းကတော့အရင်က RFA ဆိုတဲ့အဖွဲ့အစည်းနာမည်ကနေ2016ခုနှစ်မှာပြောင်းလဲဖွဲ့စည်းလိုက်တဲ့ Martial Arts Promotion အဖွဲ့အစည်းတစ်ခုဖြစ်ပါတယ်။ UFC လို့ထိုက်တန် Martial Arts Promotion အဖွဲ့အစည်းမဟုတ်ပေမဲ့ UFC ရဲ့ကင်းတောက်တွေအမြဲတမ်းစောင့်ကြည့်လေ့ရှိတဲ့အဖွဲ့အစည်းတစ်ခုဖြစ်ပါတယ်။ဒါကြောင့်ဒီလိုအဖွဲ့အစည်းမျိုးမှာစောင့်ဆောင်ရင်ကောင်းလေးပြသနိုင်မယ်ဆိုရင်တော့တီယန်ထန်းအတွက်ကစားသမားဘက်လမ်းကြောင်းမှန်တစ်ခုပေါ်လေကောင်းကောင်းမွန်မွန်ပြန်ရောက်သွားနိုင်ပါတယ်။နမူနာအနေနဲ့တီယန်ထန်းလိုမျိုးပဲချင်းဖိုက်တာတယောက်ဖြစ်တဲ့ Joshua Van Aston လေFury FC မှာထုတ်သက်ပြီးတော့စွမ်းဆောင်ရည်ကောင်းလေးရလက်ကောင်းနေနဲ့ Flyweight Dan Champion ကပတ်ကိုရယူနိုင်ခဲ့တာကြောင့်ယခုချိန်မှာဆိုရင် UFC မှာထုတ်သက်ခွင့်ရတော့မှာဖြစ်ပါတယ်။တရားထမ်းနေနဲ့လေဒီလိုမျိုးချစ်လက်မျိုးကိုမှမှန်ကန်ကန်ကြိုးစားမယ်ဆိုရင်တော့ Fighter တယောက်ဖြစ်နေရတဲ့ခုရည်တည်လာနိုင်မှာဖြစ်ပါတယ်။ MMA ကျွမ်းကျင်သူတွေကတော့တရားထမ်းနေနဲ့ One Championship မှာဝင်ရောက်ထုတ်သက်ဖို့ရွေးချယ်ခဲ့တာကအချိန်ဆုံးသေးခဲ့တယ်လို့သုံးသပ်ခဲ့ကြပါတယ်။ပါကြောင်လေးဆိုရင်တော့တီယန်ထန်းဟာ MMA တွေ့ကြုံနေသေးပြီးတော့ One Championship ကလည်းပွဲတစ်ပွဲထုတ်ခွင့်ရရှိဖို့အတွက်အချိန်ကြာကြီးဆောင်ဆိုင်ရပါတယ်။ဒါကြောင့်ကစားသမားဟာတကယ့်ပွဲအတွေ့ကြုံနေနေပြီးတော့အားနည်းချက်တွေရှိရလို့သုံးသပ်ထားကြပါတယ်။တီယန်ထန်းအနေနဲ့ယခုလိုအဖွဲ့အစည်းပြောင်းလဲခြင်းရဲ့အဓိကအားသာချက်ကလည်းပွဲမျက်နှာကစားခွင့်ရလာနိုင်ခြင်းဖြစ်ပါတယ်။ LFA ကပြီးခဲ့တဲ့6နှစ်တာကာလအတွင်းစုစုပေါင်း148ပွဲကျင်ပခဲ့ပါတယ်။ဒါကြောင့်တလမှာ2ပွဲလုံးလောက်ကိုရှိနေတာမို့လို့တီယန်ထန်းအနေနဲ့လေပွဲထုတ်ခွင့်ပို့ပြီးရလာနိုင်ပါတယ်။ညမပြပွား MMA fighter တွေထဲမှာတီယန်ထန်းကကြောက်ချင်မှုပိုင်းမှာအားအနေဆုံးဖြစ်ပါတယ်။အောင်လန်အန်ဆန်ဂျော်ရှူအာဗန်တို့ဟာအောင်မြင်မှုပိုင်းမှာမဟုတ်ဘဲနဲ့စောင်းဆောင်ရင်ပိုင်းတွေမှာပါဖစ်ချင်တဲ့ဆရာကောင်းတဲ့ကစားသမားတွေဖြစ်ပါတယ်။လက်ရှိအောင်လန်လေ့ကျင့်နေတဲ့ Giggly FC မှာတီယန်ထန်းလေ့ကျင့်နေတဲ့ဆိုပေမဲ့ Stand Fight ရော Ground Fight မှာပါအားအနေချက်တွေရှိနေပါတယ်။ဒါကြောင့်တီယန်ထန်းတရား LFA မှာပွဲထုတ်ခွင့်ပို့မှုရရှိပြီးအတွေ့အကြုံများနဲ့စောင်းဆောင်ရင်ပုံမှန်တိုးတက်လာမလားဆိုတာစောင့်ကြည့်သွားနေတဲ့လာမယ့် April 14ရက်နေ့မှာစိတ်ဝင်စားဖို့ကောင်းတဲ့ပွဲတစ်ပွဲကိုကြည့်ရှုသွားရတော့မှာဖြစ်ပါတယ်။ဟုတ်ကဲ့ပါကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ကြားပြောကြရင်ကျွန်တော်တို့ရဲ့ AR Times Sport YouTube Channel လေးကိုလည်း Subscribe လုပ်ပေးထားဖို့တောင်းဆိုချင်ပါတယ်။ကျေးဇူးတင်ပါတယ်။